ိစ္ဆနတ္တဒုက္ခနေလေခေါ်ရတဲ့လူလည်းတယောက်မှမလာသေးပါလားနေကင်းစာတော့တိုင်ပတ်ပြီးထင်ပါတယ်ဒီချိန်တော့ချင်းလေးတစ်ကောင်လောက်လာလိုက်ရင်တော့ဝင်ပဲကွာဟမ်ရှင်မရနပြီးတော့ဒီတက်စော်တယောက်မှမရဘူးလေစော်လေးတယောက်လောက်ရအောင်ကိုကြီးဆောင်းမှပြီးတော့မှရှင်မရဟာဦးမဘေးနေဆရာပဲအနလုံးသားလမ်းကြောင်းလေးကျုံးခံနေတော့ရရချိန်မရဆရာကျွန်တော်ဖေးနေမင်းလို့ရတယ်နေစအနတ္တဒုက္ခမင်းလာမယ်ဆိုတော့ငါချိုသိနေတယ်ဆရာဘလို့ချိုသိဖះဟိုဘက်ကကောင်းလေးလာပြောသွားတာကွာဆရာတော့ကောင်းလေးရမင်းကဘာအကြောင်းလဲရရင်မြင်သိချင်လို့ငါစီရောက်လာတာတော့ကျွန်တော်နှလုံးသားလေးမှာကျုံးခံနေတယ်ကွာမဲအခြေအေးနဲ့ပတ်သက်လာပြီပဲကွာအပူတွေအပူတွေဒီပါသူကကြည့်ပေးရမှာပေါ့ပြေကောင်းလေးမင်းနာမည်တော့ပြောစမ်းအောင်ပါကျွန်တော်နာမည်မောင်ရွှေပါမင်းနာမည်ကမောင်ရွှေမောင်ရွှေဆိုတော့ရာရာလာဝရာရာလာဝနဲ့ကတ်တော့မင်းဖြစ်တော့ဖြစ်မှာကွာဆရာပါဖြစ်မှာနွားဆရာလည်းနောက်အောင်မင်းနာမည်ကမောင်ရွှေဆိုရာရာလောင်းဝကောင်းလေမင်းဗိုလ်တူဒါမဟုတ်ပါကျွန်တော်ဆက်နေပါကြည့်ရဲကောင်းလေမင်းရဲ့ကန့်ကြမ်းမအောင်ကန့်နေတာမင်းကန့်ကြမ်းမအောင်ကိုကြီးကြည့်နေတယ်အဲ့မှာမင်းဒါဆက်နေဆိုတော့မင်းကအနောက်တောင်တောင်ကိုသွားနောက်တောင်တောင်ကိုသွားပြီးတော့ရွှေပါတဲ့ယန္တနာဆိုင်တဆိုင်ရနေပြီးတော့ရွှေကိုစနေနဲ့ပါတဲ့ဟာဝဲဝဲပြီးရင်မင်းကြိုက်နေတဲ့ကောင်းမလေးကိုလက်ဆောင်ပြီးမင်းမိန်းမပါတခါတည်းတန့်ရပြီကောင်းလေးရေဟာတကယ်လားဆရာအာကောင်းလေးရမင်းရဲ့ဇာတာကိုဆရာမြင်တော့မင်းကတိုက်ကလာတဲ့ကောင်းလေးဟာမင်းကတိုက်ကလာအဲ့တော့ဆရာပေးလိုက်တဲ့ရေရာတွေကိုဒါမင်းယုံယုံကြည်ကြည်နဲ့လိုက်လို့ဆရာပေးလိုက်တဲ့ဇာတာတွေကမှန်ကဲတယ်ကောင်းလေးရမှန်ကဲဟေးကောင်းလေးအခုလို့ရင်ခူးရတယ်ကောင်းလေးမင်းဆိုင်ကနေပစ္စည်းဝယ်ပြီးလို့အဲ့ဆိုင်ကနေပြန်ထွက်တဲ့အခါမှာအောင်မီအောင်မီအောင်မီလို့ဒါသုံးကနေနေယုံယုံကြည်ကြည်နဲ့အော်တော့ကောင်းလေးမိမပါရပြီဗျာကဟာအဲ့ဆရာမင်းစနေနေ့ပဲခူးပဲကောင်းဝယ်လိုက်တော့အေးဟာကောင်းလေးနေအောင်ရင်းနေဝေးတော့လုံးခက်အောင်လေကောင်းလေးရราจีวาเมตะบ้องหลอดโดโลดไกองนี่ราจีวาเมตะบ้องหลอดโดโลดไกองนี่เนาะเตียเลยล่ะแลนเลยจันฮะตะบ้องหลอดโดโลดไกองนี่อ่ะนี่เนี่ยจะบอกอ่ะว่าช่วยปาได้สายนอกตองท้องอ่ะสุดอ่ะช่วยระดับสายชื่อล่ะเว้ยไอ้สายตั้วไว้ล่ะ A few minutes laterဒီမှာပါရှင်ရွှေဓမ္မကျေးဇူးပါတယ်ရှင်။ဇီလိုဖလာဝီဂျင်းနေပြပေးရမလဲရှင်။မငွေကြေးကိစ္စနဲ့တော့ပြောကြမှာ။ကျွန်တော်စနေနေ့နဲ့ပတ်သက်တဲ့ဟာပဲပြ။ဟုတ်ကဲ့စနေနေ့နဲ့ပတ်သက်တာဆိုလို့ရှင်တော့ဗောနော်ညီမတို့ရှိတယ်လားမှဆိုရင်ညီမျိုးနှကားကောင်းလေးတွေရှိပါတယ်။ကိုတစ်ချက်ပြပေးပါမယ်ရှင်။အော်ဟုတ်ကဲ့ကိုစနေနံနဲ့ဆိုလို့ရှိရင်ဒါမျိုးနှကားကောင်းလေးရှိရဲ့ရှင်ဒီနှကားကောင်းလေးတွေကဆိုလို့ရှိရင်ပေါ့နော်အကိုအဆောင်ထားမယ်ဆိုရင်သူကကို့အတွက်အဆောင်လျှောက်တွေလည်းပေါများစီရဲ့ပြီးလို့ရှင်ကြပေါ့နော်သူကဒီစနေနံဖြစ်တဲ့အတွက်ကြောင့်မို့ညီမတို့ fancy ဆိုလို့ရှိရင်လည်းစနေနံ fancy အရောင်ဖြစ်တဲ့အနက်ရောင်ဒါမှမဟုတ်ခန်းရောင်လည်းကြည့်ကြတာများတယ်ရှင်အမေအကိုကယောက်ျားလေးဆိုတော့လေဒီလိုမျိုး fancy အမေလေးနဲ့ကပို့ပြီးတော့လိုက်ပါရဲ့နော်ကိုညီမလေးကိုကြီးအဆောင်လျှောက်မလို့ညူစော်ပဲလို့စော်ပဲရှင်ရှင်းမနေညီမလေးဘောင်းချာရင်ဖက်လိုက်တော့ဘယ်လောက်ကြလဲပြန်လာကြလဲနော်ကိုကြီးရှင်းပြလိုက်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ပေါ့နော်နာမည်လေးတစ်ချက်တော့ပြောပြပါဦးရှင်နာမည်ကမောင်းရွှေပြစနေသားရေမယုံဟုတ်ကဲ့အဲ့ဒါဆိုရင်ဒီကဖုန်းနံပါတ်ရေမဖုန်းနံပါတ်ရေလိမ့်စာလေးရေတစ်ချက်ပြောပြပါဦးနော်ဖုန်းနံပါတ်ကတော့ဒီဟာကကြတော့ပေါ့နော်ညီမတို့ဒီရွှေတရားမှာဆိုရင်ရွှေသားတစ်ထောင်ကန်ဆက်မဲ့အစီအစဉ်လေးတွေပေးလာတာစီအခုဆိုလို့ရှိရင်ဒါကတလပိုင်းတရက်နေ့မှာ grand final ရှိပါတယ်ရှင်အဲ့ဒီမှာဆိုလို့ရှိရင်ကြတော့ပေါ့နော်ကန်တူရှင်အယောက်350ကျော်တော့မှရွေးချယ်ပေးမှာဆိုတော့လေအခုလည်းနောက်လာမှာကန်တူရှင်ဖြစ်နိုင်ပါတယ်နော်ကိုကျွန်တော်ကန်တူရှင်လည်းမဖြစ်ရှင်စော်ပဲလို့ကျင်တာဘောင်ချာလေးသာမြန်ဖြတ်ပြီးလဲနော်
သွားပြန်လို့ရှိရင် a few minutes later အခုပြစီလေးရပါပြီเนาะကိုအခုလိုမျိုးပေါ့เนาะညီမတို့ရှေ့တရာကနေမှာအပီးရဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကိုစီးပွားရေးတွေတစ်ချက်မကတိုးပြီးတော့ဆင်ရှင်နာတွေလည်းပေါများပါစီလို့ဆုမွန်ကောင်းတောက်ပေးလိုက်ပါရှင်ဟုတ်ရဲ့ကျေးဇူးပြပါတယ်ပြပါဒီနေ့ဆရာပြောတဲ့အတိုင်းမှာဆော်ရပြီပေါ့အောင်မီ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 ဆော်ရပြီကွာဆော်ရပြီအမေကတကယ်ရပြီပေါ့အမေကတကယ်ရပြီပေါ့